ကျိုးလိုက်စတိုင်ကိုကြิຊုနေကြတော့ပိဋကကြီးအားလုံးမင်္ဂလာပါယခုကောသတိ3380တံခွတတင်းကျုပ်ကာလာကိုရောက်ရှိလို့လာပါပြီအဲ့ဒီခါမှာအမတန်အရေးကြီးတဲ့ဂျာတပတိဂျူစနေဂျူတို့ပုံမှန်လမ်းကြောင်းအတိုင်းဟိုးပြီးခဲ့တဲ့မေလလောက်တည်းကဝက်ကတော်နောက်ဆုတ်နေတယ် အခုပုံမှန်လမ်းကြောင်းအတိုင်းပြန်ရောက်လာပါတယ်ဒီချူနှလုံးပြောင်းလဲမှုကလူသားတ ত্ত্ব အရတရှိတတ်မဲ့တွေစီးပွားရေးလူမှုတွေဈာမကြီးနိုင်ငံရေးအထွေထွေအပြောင်းလဲတွေဖြစ်ပေါ်စီမှာဖြစ်ပါတယ်ဒီနေရာမှာသကားလေးဆက်လို့ဘဝတုဒ္ဒအနေနဲ့နည်းနည်းလေးပြောပြရတယ်ဒီနေ့ဒီရက်ဒီနေ့ဒီဆက်ကမှာပဲတနေတဲ့တရက်တစ်ထဲတနာရီတဲ့ရင်းရင်းသက်မှွေးတဲ့ပက္ခုတွေတအူးနဲ့တအူးကံတရားမတူကြပါဘူး ကဘာအနှံ့မြမ္မာပြည်အနှံ့မှာတပြိုင်တည်းမွေးနေတာဒီလူတန်းပေါင်းများစွာ၊ရာပေါင်းများစွာရှိပါလေ။ကံတရားတွေအလုံးကတထတ်တဲ့မဟုတ်ဘူး။အဲ့ဘာကြောင့်ဖြည့်ရတယ်လဲဆိုတဲ့အဖြေအားဂျိုးတွေ၊နတ်ခတ်တွေကြီးုံလုံးနဲ့မရပါဘူး။သူတို့ရဲ့အထွေထွေဆိုင်ရာအတိတ်နှမိတ်တွေ၊ပြညံနံမဲတွေ၊လက္ခဏာတွေ၊ဇေယိုက်တွေ၊ဓာရီပါတွဲဖက်ကြည့်ဖို့လိုပါလေ။ဒါကြောင့် ဘီရင်ဒီဟောရဲဘီရင်နေနားထောင်နေဘလူစနစ်နဲ့ပဲကံတရားကိုနားထောင်သူဖြစ်တယ်။ယာနုံပြိတော့မှတ်မှန်ပါဘူး။ကျွန်တော်ယနေ့ယာဒီကွင်နေနဲ့ဟောပြောနေရလဲယာနုံပြိမှတ်မှန်ပါဘူး။သို့သောအတက်နိုင်ဆုံး85ရာခိုင်နှုန်းအထက်မှတ်မယ်ဆိုတာတော့အာမခံပါမယ်။ဒါကတော့ပိဋကကြီးကိုဘီရင်ကံကြမ္မာနဲ့ပတ်သက်တဲ့ဗဟုသုတဖြစ်ပေးတာဖြစ်ပါတယ်။ သူတို့ရဲ့ဒီပွားလေးဟာအမတန်ကံကောင်းတဲ့အချိန်ကိုရောက်ရှိလို့နေပါတယ်။စိုက်ကော်လို့ခြုံဝင်ရောက်တယ်လို့မိမိရဲ့လှုပ်ဆောင်ထားတဲ့တချိန်ကအကျိုးစားထားတဲ့လုံလဝရိယပညာစိတ်ခွန်အားစေတနာရင်းနှီးမြုံ့နှံမှုဓာရီနဲ့ကံတရားနဲ့ပေါင်းပြီးတော့ကြီးကြီးကျယ်ကျယ်ယာသူတူတာအလုတူတာနေရာပြောင်းတာ။တွားခြင်းလာခြင်းနဲ့ပြည်တွင်းပြည်ပခရီးတွေတွားနိုင်တာ။ ရှင်ဆိုင်နေရတဲ့အကြတဲ့မှုခင်းဆိုင်ရာပြဿနာတွေဟူနိုင်သွားတာအချုတ်တွေထောင်နေတဲ့ရောက်နေလွတ်လာတာမိသားစုအဝေးအနည်းမှာတောကရောက်နေတာ၄ချိတ်ချမ်းတာသွားတာကာလာကြဘဝတိုက်ပွဲအတွက်တိုက်နေတာ၄အလင်းရောက်နေရောက်သွားတာကြမကြီးဆိုင်ရာမိသားစုအတွက်အကူညီနိုင်မယ်အတစ်အတစ်တွေတူပြီးအဟောင်းဟောင်းတွေပြက်ပြီးကံကောင်းညံကောင်းဘဝကောင်းတဲ့အခြေမဲ့ဖြစ်တယ်အန္တရာယ်ကြီးကြီးမားမားတစ်ခုမှမရှိဘူး ကူကူတိုင်းတစ်စာမဲ့မေတီလာမဲ့မေဥပရိနေမလွတ်တဲ့ပြဿနာမျိုးတွေလိုက်လုံမယ်ဆိုရင်တော့ကံကောင်းတဲ့ထဲကနေအဆူဘက်ကတချို့တော့ဝက်ရောက်သွားပါလိမ့်မယ်။ဒါကြောင့်ဒီရက်တတပတ်မှာမကောင်းမှုတွေရှောင်းပါး။ကောင်းတာတွေများများလှုပ်ပါ။စိတ်ခွန်အားတွေမွေးပါ။နေ့တိုင်းနေ့တိုင်းခွေးခူငါငဲ့ပရိသန်လေးတွေအစာကျွေးပါ။နေ့တိုင်းနေ့တိုင်းတစ်တီး၃မျိုးအကျော်၃မျိုးပန်း၃မျိုးလှူပါ။ မိဘတွေရှိရင်မိဘတွေရလုံရည်များဟုခုနရေလုံးလုံးရှော့ပြီပါဖယ်ဘဲသွားသွားသူကတော့သူကတော့သူကတော့နဲ့ရွတ်သွားထီထူးမှာဆိုရင်တော့တစ်နှစ်နှစ်တစ်ဆိုတဲ့ຊີຫນလုံးດ້ວຍຍາດແດອັກຂະຍານະທູပါປີ빠ຖີທູຫນາຍປູກັນກ້າວມາໄລພິໂພປິຕາຈີເບຍຄະຕິອັນແນຄະຕິກິນໄວໃຫຍ່ຢູ່ຕະເທຈຸນນະອຕູຈ້າມາຊັ້ນດາກັນກ້າວທີປောက်ເນບານຍောက်ປາດີຫຼຸສູດາວໄລပါແດຂະມຍາ